အားလုံးပဲမင်္ဂလာပါ MITDC ကမန်တန်ကြောင့်ပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ဒီဘက်ကပုံလိုမျိုးမျက်နှာကြီးမှာဘူးနေဖြစ်နေတဲ့အရာလေးကိုဒီဘက်ကပုံလိုမျိုးဖြစ်သွားလို့ပြတော့မှာဖြစ်ပါတယ်အဲဒါဒီပုံလေးကိုခေါ်တူလေးနဲ့စိုက်ချိုးပါမယ်ခေါ်တူလေးကိုယူလိုက်ပါယူပြီးတော့ဖိုးစစ်စိုက်ချိုးလိုက်ပါမယ်အလဲရလိုက်မို့လို့စစ်ဖို့ပဲချိုးလိုက်ပါမယ်ပြီးတော့ရှင်တော့ကုန်ထိုးကျင်တဲ့လေးရပွားထုတ်လိုက်မယ်ပွားပြီးတော့ရှင်နေရာလေးကိုပန့်တူလေးနဲ့လှီထုတ်ပါမယ်ပြီးတော့ရှင်တော့ဝက်ကလေးထောက်ပြီးတော့မိတ်ဆက်ရှင်ပြလိုက်ပါမယ်မိတ်ဆက်ရှင်ကိုတူးလိုက်ပြလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလို့ရတယ်လို့ keyboard ပွားဆိုရင်တော့အနောက်လည်းခောက်ပြလို့ရပါတယ် control ကျင်တဲ့လေးရပွားလိုက်ပါမယ်ဒီရဲ့အခါမှာဒီမျက်နှာပြင်လေးပဲလုပ်ပြီးတော့မှဖြစ်တဲ့အတွက်အရင်တိကျစရာမလိုပါဘူးအရင်ဆုံးဒီနားဟာလေးကို static color လေးယူလိုက်ပါမယ် static color အနီရောင်လေးကိုနည်းနည်းလျှော့ပေးလိုက်ပါမယ်ဒီမျိုးလေးလုပ်ပြီးတော့ရှင်ဒီ color လေးကို control E နဲ့ပေါင်းပြလိုက်ပါမယ်ပေါင်းပြီးတော့ရှင်တော့ဒီညလေးမှာ swap ဟင်းလေးပဲဒူးနဲ့နည်းနည်းလေးလိုက်ဖြတ်ပေးပါမယ်တနေရာပြီးမှတနေရာကိုနည်းနည်းချင်းလိုက်ဖြတ်ပေးပါဒီရလေးကိုဖြည်းဖြည်းချင်းလိုက်ဖြတ်ပေးမယ်
admin လုပ်ပြီးတော့ရှင်တော့ဒီဟာလေးကိုလောက်ခတ်ရင်လောရင်ခတ်တာလိုက်ပါမယ်ခတ်ပြီးတော့ရှင်ဒီမှာလက်စွပ်တူးလေးကိုယူမယ်ဖေတာတွေကနေပြီးတော့ဗလားဆိုပြီးတော့ဂရေစီရဗလားကိုယူလိုက်ပါမယ်ယူပြီးတော့ရှင်โอเค control D နဲ့ဆက်လက်ရင်ဖြောက်ပေးလိုက်ပါcontrol alt F control D control alt F control D control alt F control D ညနေမြေတစ်ခုလုံးကိုလိုက်လုပ်ပေးလိုက်ပါမယ်control alt F control D တခုချင်းစီကိုအဲ့လိုမျိုးလိုက်လုပ်ပေးလိုက်ပါမယ် control alt F control D နှာခေါင်းလေးရောက်ကြတော့ဖြည်းဖြည်းချင်းလိုက်လုပ်ပေးရပါမယ် လက်လျာကိုညီညီလေးထားပြီးမှဆွဲပါ ဖေတာတွေကနေပြီးတော့ဗလားကနေဂရေစီယန်ဗလားโอเค control D နဲ့ဆက်လက်ရင်ဖြောက်လိုက်ပါ control alt F control D ဖေတာတွေကနေပြီးတော့ဗလား
okay control ဒီနဲ့ selection ဖြတ်ပေးလိုက်ပါပြီးတော့ရှင်တော့ control ကျင်တဲ့ layer ပွားပေးလိုက်ပါနေရာလေးမှာ normal မှာ overlay ကိုထားပေးလိုက်ပါမယ် overlay filter ကနေပြီးတော့ other ဆိုပြီးတော့ hyper ကိုနှိပ်ပေးလိုက်ပါweight ရက်ကို 1.2 လောက်ထားလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနေရာလေးမှာ control I ကိုနှိပ်ပေးလိုက်ပါမယ်နှိပ်ပြီးတော့ရှင် brush tool လေးကိုလာယူလိုက်မယ် brush tool color box လေးမှာဒီအသား color လေးကိုနည်းနည်းထည့်လိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါpointer side ကိုနည်းနည်းသေးပေးလိုက်မယ်သေးပြီးတော့ရှင်တော့ဒီ layer လေးကိုလာမယ်လာပြီးတော့ရှင်လက်စွပ်တူးလေးယူလိုက်မယ်ယူတော့ရှင်ဒီနေရာလေးကို filter တွေကနေပြီးတော့ blur Gaussian blur okay control ဒီနဲ့ selection ဖြတ်ပေးလိုက်ပါဒီပုံစံလေးရလာလို့ရှိရင်တော့ဒီမှာနှာခမ်းနည်းလေးဆိုပေးပါမယ်ပတ်တူးလေးကိုယူလိုက်ပါright click ထောက် make selection ပေးလိုက်ပါမယ် control ကျင်တဲ့နေရာပွားလိုက်မယ်ပွားပြီးတော့ရှင် image ကနေပြီးတော့ adjustment color balance keyboard ပွားဆိုရင်တော့ control B ကိုနှိပ်ပြီးလို့ရပါတယ် okay မျိုးဆိုရင်တော့ဒီဘက်ကပုံလိုမျိုးပုံစံလေးရနိုင်ဖြစ်ပါတယ်ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပွားဆိုရင်တော့ control shift s ကိုနှိပ်ပြီးလို့ရပါတယ် save on your computer ဒီပုံလေးကိုပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSD file နဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG file နဲ့ပဲတင်ပြလိုက်ပါမယ်ပြီးတော့ save ကိုနှိပ်ပြီးလိုက်ပါ quality မှာကြောက်ဆက်လက်ဖြစ်နေရပါမယ်ဒါဆိုရင်ဒီမျိုးပုံစံလေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီတကယ်စားလေးကိုကြားနေတတ်တယ်ဆိုရင်တော့ like and subscribe လေးလုပ်ပေးပါအောင်နော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်